ပညာရေးတုံးစီတုံးမြင့်ရေးတိုက်ပွဲကော်မတီရဲ့နောက်ဆုံးထုတ်ပြန်စာကိုမိထီလာတက္ကသိုလ်အကြောင်းသူအကြောင်းသားတွေထံလိုက်လံဝင်ခဲ့တဲ့လှုံ့ဆော်မှုကိုဖေဖော်ဝါရီလ6ရက်နေ့မနက်ပိုင်းကမိထီလာတက္ကသိုလ်ရှိမှပြုလုပ်ခဲ့တယ်လို့သိရပါဗျ။ပညာရေးတုံးစီတုံးမြင့်ရေးတိုက်ပွဲကော်မတီဝင်ကိုပြည့်စုံကတိုက်ပွဲကော်မတီကနောက်ဆုံးထုတ်ပြန်ထားတဲ့ထုတ်ပြန်ချက်ကိုအကြောင်းသားတွေကိုအသိပေးတဲ့သဘောနဲ့ဆောင်ရွက်ဝေတာဖြစ်တယ်လို့ပြောပါဗျ။အဓိကကတော့ကြောင်းထုတ်ခံရတဲ့အကြောင်းသားတွေကြောင်းမြတ်တက်ခွင့်ရရှိရေးနဲ့ဘတ်ဂျက်တုံးမြင့်ရေးအတွက်အစိုးရနဲ့ညှိနှိုင်းမှုကိုလိုချင်တာဖြစ်ပြီးဆက်လက်တိုက်ပွဲဝင်သွားမယ်လို့ကိုပြည့်စုံကအခုလိုပြောပါတယ်ဒါဒီဘောင်းကျွန်တော်တို့တိုက်ပွဲကော်မတီအနေနဲ့ရတာအခုနောက်ဆုံးထုတ်ပြန်ထားတဲ့ထုတ်ပြန်ချက်ပေါ့ထုတ်ပြန်ချက်ကိုဒါကျွန်တော်တို့အကြောင်းသားတွေကိုသိပေးတဲ့သဘောပြောပါဦးကဲဗျာအဲ့လိုစာရွက်ဝေတာပေါ့ဟုတ်အဓိကကတော့ကျွန်တော်တို့ဘောင်းကျွန်တော်တို့ဒီအကြောင်းသားတွေဘာကြောင့်ကြောင်းထုတ်ခံရလဲကျွန်တော်အကြောင်းသားတွေဘာလို့ဘတ်ဂျက်တောင်းဆိုမှာဘယ်လိုနေထားရရှိလဲနောက်ပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့ဘောင်းပညာရေးဘတ်ဂျက်ထပ်ပြီးတော့ဆက်လက်တွန်းမီရေးအတွက်ကျွန်တော်စက်ပြီးတိုက်ပွဲဝင်မှာလေဆိုတဲ့အကြောင်းကျွန်တော်ဒါကြောင်းသားတို့တွေအရုံကျွန်တော်အသိပေးတဲ့အနေနဲ့ကျွန်တော်တို့ပြင်ချက်ထုတ်လိုက်တာပါကျွန်တော်တိုက်ပွဲကော်မတီအနေနဲ့ကလေအခုလက်ရှိအနေထားဆိုကျွန်တော်မိတ်တပ်တက်ကိုတခုလေးကိုပဲကျွန်တော်တို့ဒါဟိုစာရွက်တွေဝေရေပေါ့နံပါတ်1အနေနဲ့ကတော့အဓိကဘောင်းအားအကြောင်းကြောင်းမှမသိဘူးကျွန်တော်လည်းမသိရဘူးပေါ့။ဘာလို့လုံညွေးကြီးတွေတားအချတာလဲ။ပြီးတော့ကျွန်တော်ဘာလို့ကျွန်တော်တို့ចောင်းနေလို့ကျွန်တော်တို့ဆာရွက်ရင်မလို့ဝင်မလို့ကျွန်တော်ចောင်းနေကိုရောက်သွားတဲ့အချိန်မှာចောင်းလကားတွေပိတ်လိုက်တယ်။ဒါကြီးပိတ်လိုက်ပြီးတော့အထက်ကចောင်းလိုက်လည်းအပြင်မထွက်ရဘူး။အပြင်ကចောင်းလိုက်လည်းအထက်မဝင်အောင်အဲ့လိုဖြစ်နေတယ်။ဒီမလို့အဖဲနဲ့လုံညုံကြီးကိုမတရားကြီးချင်းစီစီတင်းကြက်ပြီးတော့လုံမကြီးလုံနေရပေါ့ဗျာ။ចောင်းအောင်ပါနေခင်းပိုင်း၆ကန်နေပြီဗျာ။အခုကျွန်တော်တို့ဒီဟောင်မိတ်လက်သက်ကိုထဲမှာဟောဝေတော့ဝေခဲ့တယ်။နောက်ပြီးတော့ចောင်းလကားတွေစိတ်ပါဝင်သားမှုလည်းမတရားမြင့်တက်တယ်ကွာ။နောက်ပြီးတော့ကျွန်တော်ဓာတ်ပုံလေးလည်းကျွန်တော်အကောင့်ထဲမှာတင်ထားတယ်ဗျာ။ဟော။ဩအဓိကတော့ကျွန်တော်တို့တွေပေါ့သိကြတာကတော့ဒါဒီကျွန်တော်မိတ်တယ်မှာလောက်တာဒါပထမဆုံးဒါအဆင်ပွဲလေးပါပဲကျွန်တော်နောက်တဲ့လည်းမိတ်လာမှာဒေတာလိုက်ပဲဖြစ်ဖြစ်ကျွန်တော်တို့ဒါတနေ့ကလုံးတိုင်းတိုင်းနေနေဖြစ်ဖြစ်ကျွန်တော်တို့ဆက်လက်တိုက်ပွဲဝင်တောင်းဆိုတာကျွန်တော်တို့လိုချင်တာမရမရှိကျွန်တော်အဓိကကျွန်တော်ညှိနှိုင်းမှုအစိုးရနဲ့ညှိနှိုင်းမှုလိုချင်တယ်ကျွန်တော်တို့ဘာပညာရေးဘတ်ဂျက်တို့တွန်းမီပေးဖို့အတွက်ပဲအဓိကကျောင်းထုတ်ထိုင်ရတဲ့ကျောင်းသားတွေကျောင်းမတ်တက်ခွင့်ရရှိရေးနဲ့ဒီပညာရေးဘတ်ဂျက်တို့မီရဲ့အတွက်ကျွန်တော်တို့ရဆက်ပြီးတိုက်ပွဲဝင်တော့ပါကျွန်တော်တို့ရမြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများတမကအဖွဲ့ချုပ်ပညာရေးသုံးစီတွင်းမြေတိုက်ပွဲကော်မတီကဦးဆောင်ကတက္ကသိုလ်ပေါင်းစုံရှိចောင်းသူចောင်းသားတွေပါဝင်တဲ့ဆန္ဒပြတောင်းဆိုမှုကိုဇန်နဝါရီလ22ရက်နေ့မနက်ပိုင်းကစတင်ကမန္တလေးရတနာဝန်တက္ကသိုလ်မှာစတင်ပြုလုပ်ခဲ့တာဖြစ်ပါတယ်။လက်ရှိပညာရေးသုံးစီကို2016-2019ပညာသင်နှစ်အတွက်7ဘီလီယံ1690ရရှိခဲ့ပြီး7ဘီလီယံ1000ခန့်ကိုပညာရေးဝန်ထမ်းများအတွက်အသုံးပြုခဲ့ကြောင်းနိုင်ငံတော်ဝန်ရှိအခြေခံចောင်းတွေကနေတက္ကသိုလ်အဆင့်အထိចောင်းသားဥယျာဉ်ကိုတန်းဝင်းကျင်ရှိပြီးကျောင်းသားတွေအတွက်690ဘီလီယံသာရရှိခဲ့ပါတယ်။အခုနှစ်2018ခုနှစ်အတွက်6လစာပညာရေးအသုံးစရိတ်မှာ7ဘီလီယံ800ကျော်သာအသုံးပြုခွင့်ရရှိခဲ့တယ်လို့သိရပါတယ်။